ဒီလိုရှင်အေကမဟာပဏိတံမောဂုံဆရာတော်ဖျားကြီးမောဂုံမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်ဆနှစ်ရဲ့ငါးလ၆၁ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာ၅ပါးမှစိတ်ကိုခွဲ၍ဟောကြားပုံတရားတော်ရံလာကြရောဝါကြရတာတော့ နိဗ္ဗာန်ရှားကြတာဖြင့်ဆိုနိဗ္ဗာန်ရှားတဲ့လို့ရှိရင်လည်မဝေးပါဘူးဆိုတာကိုလည်းဘုရားရှင်ကိုယ်တော်ကြီးဟောပါတယ်။ဒါကြောင့်ရှားပြန်မလွဲကြပါနဲ့ဆိုတာကိုဆရာဘုန်းကြီးကသတိပေးတယ်။နိဗ္ဗာန်ရှားမလွဲပါဘူး။နိဗ္ဗာန်ရှားတယ်လို့ရှိရင်ရှားတယ်ဒီကံမှမတွေ့ဘူးဖြစ်မှာသိသွေးရင်က အကျဲ့ဘောရံတော့လေ။အော်အနည်းလေးပါလားဆိုတာဓမ္မကြီးပေါ်တော်ကြီးပေါ်လာ။ဒါကြောင့်နိဗ္ဗာန်ကိုအကျဲ့ကြပါစီဆိုတဲ့ဥစ္စာမောင်နှံပြောတာ။မှန်ပါဘူး။ခဲနိဗ္ဗာန်ကြပါလို့ဆိုတော့ပေါ်ရံမှာတင်းလာကြည့်တော့ပါလား။ဒီကံကကိုကြီးကသာဒိဋ္ဌမူပါနဲ့ပြပြလက်ရှိခန္ဓာကြီးဆိုင်နေတဲ့ခန္ဓာကြီးကိုကြည့်ကြည့် နိုင်ဥပ္ပယ်ရှိပါဘုရား။နိုင်ဥပ္ပယ်နာရကျရကျရနဲ့မဟုတ်ဒုက္ခသစ္စာ။ယုတ်တာရကျရကျရနဲ့ဒုက္ခပါဘုရား။အော်။ဒါဖြင့်မောင်နေလို့ရှားကြည့်လို့ရှင်းတယ်ဒုက္ခသစ္စာခန္ဓာကိုယ်ကြီးထဲမှာရှိနေလို့ရှင်းတယ်။ဒီဒုက္ခသစ္စာဖုံးလို့ရှင်းတယ်ဒီရတာသစ္စာဖြစ်ရမှာ။ ဒါနဲ့ဒီကံကဘုရားမှာညာနဲ့တောက်ရေးကြည့်။မှန်ပါဘူး။ဒီကံကဘုရားမှာညာနဲ့တောက်ရေးကြည့်။ညာနဲ့လမ်းကြောက်နေလို့ရေးကြည့်တယ်လို့ဘုန်းကြီးဓမ္မကမှတ်သားမှာ။မှန်ပါဘူး။ညာနဲ့လမ်းကြောက်ရေးကခါကြတော့ပထမလမ်းကြောက်ရေးကခါကြတော့အနိစ္စရေပေါ်မှာလမ်းကြောက်။မှန်ပါဘူး။ဒီကံကဘုရားရှင်းပြရကောင်းကြအောင်လေဒီလမ်းကြောက်ရေးကညာနဲ့လမ်းကြောက်ကြည့်။ ဘာမှမတူဘူးကိုယ်ဆုံးမအနိစ္စရယ်ပဲတွေ့မှာမှန်ပါဘူးရှင်းပြရအောင်အော်အနိစ္စရယ်နေတဲ့ခါကျတော့ဒီပေါ်မှာဉာဏ်လမ်းကြောက်နေရတာအသေးပေါ်မှာဉာဏ်လမ်းကြောက်နေရတော့အသေးပေါ်မှာဉာဏ်လမ်းကြောက်ပြီးဒီကရာနေရတော့အသေးပေါ်ဉာဏ်နဲ့နေရလို့ရှင်းရှင်းဉာဏ်နဲ့နေနေတဲ့ယောဂီပုဂ္ဂိုလ်ဟာ အသေးလမ်းဖြင့်လွတ်ချလိုက်ရဲ့ဆိုတော့လမ်းမှန်ပါဘူးမလားမလားဒီသေးလေးပေါ်မှာပဲညာကလမ်းလျှောက်တော့အသေးပေါ်မှာကြီးကြောက်တယ်ရောဖြစ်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 ဆိုတဲ့ခန္ဓာကိုယ်ကြီးကိုကြည့်ရတာကြီးကြောက်ပြီဆံပြကြအောင်ဆံပြကြအောင်ကြီးကြောက်ပြီကြီးပြကြအောင်ညာမျက်လာကြောက်ပြီဇမားလို့ကိုပေါ်လို့သတိပေးလိုက်မှန်ပါဘူးအသေးပေါ်မှာကြောက်နေရတယ်ရောမှန်ဖြစ်မဖြစ်ရောမှန်ပါ
Thế nên lưu dưới đi bóng mà lưu dưới đi học là mẹ là quá giả nên mẹ là bóng cục chuyện. Nên chào chân nó chào là mẹ. Dương dương nó dưới hoàn làm mẹ sẽ là cổ cho mong giá áo hoàn làm mà là áo. Lấy được chuyện đại dị gái được chuyện. Thế con này cứ chuyện nên là yết thật vũ tạng nhanh nên nên là. Thì lưu dưới đi bóng nên mẹ là mẹ mong là bà vì yon là bà vì sửa đẹp chân đi bình năng nhận chạy là mẹ sửa đẹp mà dưới chào. Lưu dưới nè. ဒါကမှလူတွေဒုက္ခကြီးနေပြန်လွတ်ပြန်လာကြည့်ရတဲ့ညမပေါ်ဘူးတော့ပေါ်ပါဘူးပေါ်ပြီးပြန်ဒီလူတွေဟာဒါကမှတွေကမကူပါမလွတ်ပြန်တဲ့တဏှာကြောင့်ဒီခန္ဓာဒုက္ခဖြစ်တဲ့ကြီးနေတွင်းမှန်ပါဘူးကဲမလွတ်ပြန်တော့ပါဘူးကိုယ်ခန္ဓာကိုယ်ညာနဲ့ကြောက်ရတာမလွတ်ပြန်တော့ပါဘူးဆိုတော့ဒီဒုက္ခကြီးဟာဆုံးသွားမှန်ပါဘူးဆုံးသွားတယ်ဒီဒုက္ခဆုံးနေနေရမှာပဲ နိဗ္ဗာန်ကသာသာကိုမှန်ပါဘုရားဒါပေမဲ့နိဗ္ဗာန်ကကြာကြာရင်ခန္ဓာပေါ်မှာညာတော့ဘယ်ရှိမှန်ပါဘုရားတခြားဘဝမျိုးရှိပါဘုရားညာပေါက်ကြပေါက်ပါဘုရားနိဗ္ဗာန်လေခြင်းပဲပေါ်ညာတော့ကြောက်ပါမယ်ဘုရားခန္ဓာပေါ်မှာညာနဲ့လမ်းကြောက်ပါကြောက်တဲ့ကဘာတွေတွေ့မှလဲသိကြတယ်အသေးလေးတွေ့ ဖြစ်ပြဖြစ်ပြမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးတာတော့မဟုတ်ဘူးဘာလို့အသေးလေးတွေ့နေမှာပါဘာဒီဘဝရဲ့လမ်းကြောင်းတွေကတော့ဉာဏ်နဲ့လမ်းကြောက်
ရားတော့ဘုန်းကြီးတွေဓမ္မတွေကဉာဏ်ကြီးလူတော်တွေရဲ့ရောက်ပါများတွေလူတွေပေါ်မှာရှောက်ရှင်တဲ့သဘောတွေဟာအော်ကံကောင်းကြောင့်တဲ့လို့ဒါလည်းအခုရှောက်နေရတယ်တကယ်ရွံ့ရံမှုရပေါ်မှာဉာဏ်လွှမ်းရောက်နေရတာပါလားဆိုတာကျဲ့လာမလားမလားဦးလည်းစဉ်းစားကြည့်ကျဲ့လာမလားမလားတဲ့ဆိုလို့ကိုမရပါဘူးအဲ့ဒါအိမ်ကြောက်ရင်ဒီကိန်းတိုင်းကြောက်ပါညာဒီလိုပဲပြတ်ပြီပရမအဘိဝေသောနောဘိဝေသောဝါမြာလာတဲ့အခါသက်ပြည့်ယောဂီတွေပြန်ရင်မုန်းတာလေးမှန်ပါတယ်ရောလာလိုက်မှန်ပါမလာလိုက်ဘူးမရပါဘူးမုန်းရောလာတဲ့ပုဂ္ဂိုလ်ဒီကားရဲ့ရှင်ပြောဩကံကောင်းကြောင့်မတဲ့ရဲ့မုန်းပြရရင်နေရာပါလားလူချင်းစရာတစ်သက်တကွာပါမရှိပါလားဆိုတာရှောက်ပါများရင်မောင်းနိုင်လာတဲ့မလားလာပါလားလာလို့ရှိရင်ဒီခန္ဓာကြီးကအသိခန္ဓာကြီးကကိုဆုံးရောက်တော့မှန်ပါဆောက်လို့ရှိရင်အော်ငါကဒီခန္ဓာကြီးကဒုက္ခသစ္စာပေါ်လမ်းကြောက်နေရဒုက္ခဘုံပါပေါ်လားဆိုတော့ဒီလေးတော့ပါပဲပုံတော့မှန်ပါခန္ဓာကိုယ်တော်နဲ့ကိုယ်တော်ကြီးရဲ့လေးတော်ကြီးမှန်ပါဒီလေတော့ပုံမှာပါလာတွေ့တာနိဗ္ဗာန်ပါဩော်ဒါနိဗ္ဗာန်အဝိဇ္ဇာနေတဲ့ပုဂ္ဂိုလ်ဆိုပြန်လွယ်ရင်းလွယ်ရင်းဆိုကြီးခေါ်ပါလိမ့်မယ်ဆိုတာသတိပြလိုက်ပါပါဒီနားရင်ကြာလို့ရှင်ပြန်ဒီနားရင်တွေ့ပါလိမ့်မယ်ဆိုတာဘုန်းကြီးများကရဲတော့တော့ပဲတောင်းခံပါလိမ့်ပါပါသဘောကျပါပါဠိတော်ရှိလို့ဘုရားသခင်ကိုရမေကြီးတို့ပါဠိတော်တွေကရှိပြီးဒီကလာနေလို့ပြောရတယ်ရင်ရအဲ့ဒါသာခဲ့ပါဦးတဲ့ကဲအလုပ်ခွင်နဲ့တော့ပြရကြပါလို့လို့ဆိုတော့မနေ့ကတရားအတော်ကြီးဒီရုံကြောင့်တရံသုံးပြီးကြလာနေတော့မင်းတို့ခန္ဓာကိုယ်ချင်းကမင်းတို့သုံးသပ်ချင်းချင်းကြရလားလို့ဆရာကမေးဘူးညာနေတာကြီးရတော့ဘယ်လိုသုံးသပ်လို့ဘယ်လိုချင်းချင်းမှမသိပါဘူးဆရာဆိုတော့ခန္ဓာကိုယ်ညာမှရှောက်လို့ပြောတာမှန်ပါသဘောကျလားခန္ဓာကိုယ်ညာမှရှောက်ဆိုတော့ဒီကံလာကြီးအကြီးဆုံးသောဒုက္ခဒုက္ခမျိုးစုံစုံတဲ့နေရာဘယ်နေရာပါလဲလို့ဆိုတော့ဇာမရဏမှန်ပါဒုက္ခအစုံဆုံးကဇာမရဏဟိုတဲ့ခါမှလည်းဒုက္ခမျိုးစုံမှာတခါတော့မစားနိုင်မတော့နိုင်မဝတ်နိုင်မသေးနိုင်မပိုးနိုင်ကြီးကိုယ်ဆောင်မလို့ကိုယ်ပေါ်တော့လာနိုင်မလာနိုင်ဒုက္ခကိုစုံလို့မနေဘူးလားမနေပါဘူးဒီကံကြီးကျတော့ဘယ်နေရာကသက်သာတယ်လို့ညံ့လာပြီမနေပါဘူးဒါဖြင့်ဘုံမှုတည်မှုနှစ်ခုဒီဒကာဓမ္မတို့ဒုက္ခအုံဆုံးပဲဆိုတာရင်းပြီရင်းပြီပါအဲ့ဒီဒုက္ခအုံဆုံးဟာဘယ်ကလာကြုံလို့မင်းတို့စုံစမ်းကြလို့ခင်ဗျားကတောက်ပြီးဒီလိုအကြောင်းပါသရေတော့နေတော့ပြောချက်ပါမှန်ပါတိုင်းဒကာဓမ္မတွေကဒီတရားနာရတာကသုံးရလဲရှိတော့မယ်ဆိုတော့ပြောရကြပါပြီဒီဒုက္ခအုံဒီဘယ်ကများလာပါလဲသာသနာ့ပါပါပရိသေနေမိလို့ကိုယ်ဆောင်မယ်ဒါကြီးရမှန်ပါမနေမိရမရပါဘူးအဲ့တော့ဩသတိကအကြောင်းဇာမရဏကအကျိုးဆိုတာမသိချင်ဘူးမရပါဘူးဒီလိုသုံးစားလိုက်တော့မှဇာတိကအကြောင်းသမှုရိယသစ္စာဇာမရဏကအကျိုးဒုက္ခသစ္စာပေါ်တာပေါ်ပါဘူးဉာဏ်နဲ့လမ်းကြောက်လိုက်တဲ့ခါကျတော့ဒီသစ္စာကခုသွားတွေ့တာပဲဉာဏ်နဲ့လမ်းကြောက်လိုက်တော့သမုဒိယနဲ့ဒုက္ခသွားပြီ။မှန်ပါ။ဟောမင်းတို့ကတခုမှဖြင့်သက်သာဖြင့်ပေးတဲ့တရားမရှိပါဘူး။တခုကလည်းဒုက္ခပြအောင်ကြိုးစားတဲ့တရားတခုကလည်းဒုက္ခခံနေရတဲ့တရားမစွန့်နိုင်ဘူး။မှန်ပါ။ဒုက္ခပြအောင်ကြိုးစားတဲ့တရားကဓာတိ။မှန်ပါ။ဒုက္ခပြနေရတဲ့တရားကဇာမန္နာ။ဇတ္တခန္ဓာနော်။မှန်ပါ။ဇတ္တခန္ဓာပဲတဲ့။အဲ့တော့ဒီနှစ်ခုဟာတဲ့ကံရတော့ဒီသုံးသားလိုက်လို့ပေါ်လာတာပဲ။သုံးသားလိုက်ပေါ်လာတဲ့အခါကျတော့သုံးသားတဲ့ညာဟာဘာညာနဲ့မဖြစ်ပါဘူး။အဲ့ဒါဒကာဓမ္မကသုံးသားတဲ့ညာမိုက်ညာဆိုတော့ပေါ်လာ။ပေါ်ပါဘူး။ကောင်းပြီဒီလိုသုံးသားလိုက်တဲ့အခါကျတော့သုံးသားနိုင်တဲ့ညာဟာမိုက်ညာပဲဆိုတော့ဩော်ဒီနှစ်ခုရှိရကလာပါလုံးဖြင့်ဘယ်တော့မှတို့ဒီကားလို့ဆိုလို့ရှိရင်ချမ်းသာမှာမဟုတ်ဘူးအကြောင်းမူရတဲ့ဒုက္ခပေးလေတဲ့မြတ်သူကကြီးပဲအကျိုးဒုက္ခလည်းလက်ခံနေတဲ့မြတ်ခန္ဓာကကြီးပဲဆိုရင်လွယ်ပါလွယ်ပါ
သူတို့ကသူချုပ်ပါအေးမှာပဲဆိုတဲ့ဥစ္စာကမလားဘူး။သာသူတို့ကသူချုပ်ရင်ဘာသက်။ရပါဘူး။ဒီလိုသစ္စာ၄ပါးနဲ့သုံးစမ်းစမ်းပါခန္ဓာပေါ်ဉာဏ်လမ်းလျှောက်စမ်းပါဆိုတာပေါ်မလား။ပေါ်ပါဘူး။ဒါင်းဒါတွေကသူကြီးရပြင်းနေလို့သစ္စာလည်းပြီးပါပြီ။တရားဓမ္မတွေဓာတိဝေရလာလုံးလို့ဆက်တွေ့ပါဦး။မှန်ပါပါဘူး။တောင်းအထုတဲ့ပုဂ္ဂိုလ်များမှလာတာလေ။သဘောကျရတယ်။ဒါအာထုတဲ့ပုဂ္ဂိုလ်မှာလာပါဓာတိလာတာနော်။ခင်ဗျားတို့ဘယ်ကံတွေတုံးလို့မေးတော့ဘယ်နဲ့ဆိုကြ။ဝတ္တကံ။မှတ်တယ်နော်။ဝတ္တကံဆိုတော့ဟောဒီဝိပါကဝကြိုက်တဲ့ပုဂ္ဂိုလ်မှာဒီကံမလို့ဟောဒီဓာတိဒုက္ခကြိုက်တဲ့ပုဂ္ဂိုလ်မှာမောင်းနိုင်ဒီကံမလို့ရှင်းကြ။ပြန်ပါ။ဒါနဲ့ဒီကံဒီဘာကံခေါ်ကြ။ဝတ္တကံလုတ်ကောင်းမလို့လုတ်ကောင်းပါကိုဒုက္ခကိုရှာလို့မလုတ်ကောင်းဘူးမှန်ပါတဘောကြရားကိုဒုက္ခကိုရှာလို့မလုတ်ကောင်းပါမလုတ်ကောင်းဘူးဆိုတော့ကံကိုပယ်လိုက်ကြလားလို့မေးလို့ဝိတ္တကံကိုပယ်လိုက်မှန်ပါဘုရားမှန်ပါဝိတ္တကံကိုပယ်လိုက်ပါဇာတိဒုက္ခရမှတန်တော့ပယ်လိုက်မှန်ပါဇာတိဒုက္ခမလို့ခြင်းတဲ့ကံမျိုးညာဥသိတဲ့ကံမျိုးကြတော့ဘုရားကမပယ်ဘူးမှန်ပါကျင်းရပြပါဒါသေးသေးချာချာမပါတော့ကြကြရင်ဘုန်းကြီးကကံကြီးပဲကြံနေခင်ဗျားတို့ကရောက်ကြတယ်မလွတ်ကြနဲ့ဟုတ်ရင်းနေလားဘယ်ကံပဲရလဲဘုဒ္ဓဘုရားဘုဒ္ဓကံဆိုတာကဒီဘက်ကဘာကြည့်ကြည့်ပြီဓာတိဒါဖြင့်ဓာတိပါသေးဒုက္ခသစ္စာဒုက္ခသစ္စာပြင်းမဲ့ကံတော့ခင်ဗျားတို့ယူလို့ရှိရင်အယူလွယ်မှန်ပါသဘောကျလားအယူမလွယ်ဘူးလားလွယ်ပါဘုရားမိုက်အေးမလို့လေနဲ့နဲ့ကိုယ်တို့ကကိုသူတောင်းနေမှာကိုယ်တို့ကကိုလို့ယူမှာဆိုတဲ့သူတယောက်ကြီးတရားဓမ္မကိုစိတ်ဓာတ်မျိုးရင်နဲ့ဖြစ်ပါတယ်မှန်ပါသူတို့စိတ်ဓာတ်များမှာကိုရှိကလက်စားမှုတဲ့တရားသူကြီးတွေဖြစ်လို့ဝင်းကြီးတွေဖြစ်လို့လက်စားတဲ့ပုဂ္ဂိုလ်တွေနောက်စိတ်ဓာတ်ဖြစ်တဲ့အခါကျတော့ကိုသူ့လက်ကြီးကလက်သေးတွေကလည်းခြေပါပြီနဲ့အဲ့ဒီလက်သေးနဲ့ကိုကြောရတာလေကိုယူပြီးစားနေရမှန်ပါသိကြသိကြခါအဲ့တော့ကိုကြောတာကကိုယူစားနေတော့ဒီပိဋကကိုမောင်နှင်ကသူ့ပြည့်ကျေစားဟောသူဒုက္ခသူရှားနေတာမှန်ပါဇာတ်စားပြီးတော့အော်ရင်းနေရပြီမှန်ပါဆိုတော့သူ့ဝါမကြည့်ဘူးလားကြည့်ပါဒါသူဒုက္ခသူရှားတာနော်မှန်ပါသူလက်သေးလေးတွေရှိနေတဲ့သူကြောတာကတွေသူစားပြီးဒီကရံနေတော့မြင်ရတဲ့ဘုံမှာအဲသူဒုက္ခသူရှားနေတာလို့မဆုံးနဲ့ဆုံးနိုင်ပါဘူးအဲ့ဒီလိုပဲဒကာရမတွေသာပြရပါလေညာပြရပါလေပုဂ္ဂိုလ်တ attva ပြရပါလေဤဆိုတဲ့ပုဂ္ဂိုလ်ကတော့ပြန်ကိုယ်ဒုက္ခကိုရှားတဲ့ကြောတာသာယူစားနေတာနဲ့တူပဲမှန်ပါသူသေးရဲ့တူပါသဘောပါကြပါဒါဖြင့်ဒီကံပါကံခေါ်ကြဘုရားဝတ္တကဆိုတော့ဒီဘုက္ခုရရည်တတ်တဲ့ကံမှန်ပါသဘောကျရဲ့ဒီဒီဘုက္ခုရရည်တတ်တဲ့ကံဖြစ်နေတော့ကြောင့်သူ့ဘာဆိုမလဲဘုရားဝတ္တကအဲဒါကမ္မဘဝကြီးပြဇာတိဆိုတာမလုကောင်းဘူးအမေခဲ့ကမ္မဘဝပြည့်ဇာတိဆိုတာမလုကောင်းဘူးဆိုတာသိကြရသူကကံနဲ့မလုကောင်းဘူးအကုသိုလ်ကံနဲ့ပင်ကိုယ်ကမလုကောင်းဘူးအမေရှင်းကြရှင်းပါကောင်းပြီဇာတိကားလို့ဆိုလို့ရှိရင်ဖြင့်သဘောကျတော့ဩတို့ဇာတိကားလို့ဆိုလို့ရှိရင်ဒီကံကခုကိုဒီကံမကောင်းဘူးဒီကျိုးပဲကောမကောင်းပါမကောင်းမှန်သိတော့မကောင်းမှန်သိတဲ့ညာပိုင်းညာဆိုမဲ့ညာကောင်းပြီဒါပဲသူတို့ကခုထုံးပါတာရင်ဒီဟာတွေအေးတော့မယ်ဆိုတာကညောတာညောတာသိရှင်းညာညောပါသူတို့ကထုတ်တာညောတာမကြောက်ဘူးကြောက်ပါအေးဒါတွေလည်းသိပြီဒါကတော့ပါတော့ခဲတယ်သွားချက်ပါဘူးဆိုအလုပ်ကမရောက်ဖဲနေမှာဆိုတော့ဒီကနေကားတဲ့ဆိုတော့ကျင်ဒကာဓမ္မတို့ကံကောင်းတယ်မကောင်းတယ်ခင်ဗျားတို့သူ့ရှိစေတဲ့အကြောင်းနဲ့နာမကတိကံပဲကလားဥပါဒံဆိုတာဒါကဓမ္မဥပါဒံဆိုတာကုသိုလ်ရာကုသိုလ်အကုသိုလ်ဆက်နေအကုသိုလ်ဥရှိတဲ့ကံကြီးမောင်းရင်ဥပ္ပိစေနှုတ်မျိုးရရမလားဒီဥစ္စာကောင်းတယ်လို့မဟုတ်မှန်ပါဥပါဒံကဖြစ်เสียအမှန်ပါဓမ္မဘောဆိုတဲ့ဒကာဓမ္မတို့သူ့ကိုဘယ်လိုငဘောကယူဆိုးနေတာကြီးကဘယ်လိုပဲပေါင်းလာတဲ့ငကားတွေလိမ့်ညာတော့လေသူ့အတွက်သိချရတာမဟုတ်ပါဘူး။သူ့ချရတာ။ချရတာ။ဒါမေးတာပြန်တယ်။ဥပါဒနာဖြစ်เสีย။ဟုတ်ပါဘူး။ဥပါဒနာအကုသို့သ
ူကအုပ်ချုပ်တဲ့ဖြစ်စေတဲ့ကံဆိုတဲ့ကကုသမုံကစဉ်းစားတယ်ကံကောင်းလားကံလူလားကျင်းမလားကဲဒါပြင်ဒကာဓမ္မတို့အဲဥပါဒံဒကာဓမ္မရိယသစ္စာကံကဒုက္ခဆိုတော့ဒုက္ခမသိတာပြေးမကံကျင်းညာအခုစလုံးသိတဲ့ဉာဏ်ကဩသူတို့ချုပ်မှာဘယ်သူတို့ချုပ်တာသိလို့ရှင်မျောရသစ္စာဆိုတော့ဒီဥပါဒံကြီးလည်းကံကြီးလည်းပြည့်ပြည့်မရှိရင်ခဏလေးကျတော့တော်ပါတော်ပါအဲဒီခါသွားလိုက်ပါဦးဒီဥပါဒံကဘယ်ကမျက်လာပါလိမ့်မလဲနားဩခက်လိုက်တယ်ဒီဥပါဒံကလည်းတဏှာရင်စားတဏှာဆိုတာကတဏှာမှုစားအမှုစားကရင်စားဖြစ်နေတယ်ဆိုတော့ဘုရားကြီးကကိုသောမောင်စဉ်းစားကြည့်တာမှာငင်းငယ်ခါတာပါ။မှန်ပါပါ။ရင်တော့ခါပါ။ဒါပြန်ခါတာခါခြေစပြုနေတာမောင်းနိုင်ပဲ။မင်းမိကားလို့ဆင်းရှင်းချက်ကိုစားလို့ကောင်းပါလား။ကောင်းပါပါ။ရှင်းကြပါလားဒကာတို့။မှန်ပါပါ။ဒါနာကဘုရားကြီးကလေး။မှန်ပါပါ။ဥပဒါကဘုရားကြီးရဲ့။မှန်ပါပါ။ကဲဘယ်သီးကိုခင်ဗျားတို့စားတဲ့အောင်ဘယ်သီးကိုစားပါလဲ။ကဲဒါကြောင့်ရုပ်ဆရာဘုရားရှင်ကိုရမေကြီးကเออเปยมายามะเหสร้าภูกาติญุขึ้นนี่โหลฟังได้ครับครับตบไปครับครับต่อไปแล้วเนี่ยตนายะธมุริยาติสาอุปาทานะทุกข์ครับนิเตญญังนะครับโอ้อุปาทานะนี่ย่อတော့อุปาทานะนี่ทุ่ยเนี่ยนิพพานมะตนาอุปาทานะทุ่ยบาขอจังนิพพานเอ้อล่ะอย่างตะเนกยอนิพพานนั้นโหครับตบจ้ะจ้ะตะเนกยอนี่นิพพานတဏှာနဲ့ဥပါဒါကတဏှာကြီးတယ်။တဏှာကြီးရဲ့နိဗ္ဗာန်နာမဲ့ဆရာကဟောပြန်တော့ခေါ်တယ်။ခေါ်တယ်။အဲ့ဒါမြေရသစ္စာသိတာ။မှန်ပါ။ဒါမေးဒါဖြင့်ဈိတနာပဲကလာပါလိမ့်မလဲ။မှန်ပါ။ဝေဒနာရလာတယ်ဆိုတော့အခုတရားနာနေကြတယ်ဓမ္မတွေဘုရားကြီးပြောတဲ့တရားကိုကောင်းတယ်ဆိုတော့လည်းခင်ဗျားတို့ခံတာတဲ့ဝေဒနာကဝေဒနာရှိလို့ဝိနာကောင်းတယ်ပြောတယ်မကောင်းဘူးပြောပြန်တယ်ဘယ်သူရှိလို့ပြောတယ်ဝိနာရှိလို့အဲကြားရမှရပြန်တယ်ဘယ်သူရှိလို့ပါလဲဝိနာဝိနာရှိလို့ပဲကြားတာဥပ္ပခာဝိနာဥပ္ပခာတံသောတာဝိညာဏံကိုမှန်ပါကြားတာလည်းဘယ်သူကြောင့်ကြားတာဝိနာရဲ့ကြားတော့ဩသူတရားနာနေတဲ့ခန္ဓာကိုဆိုတာပါလားဘောလာပြီဘောလာဒကာဓမ္မတို့ဘယ်သူဆိုတာပါလဲဩရတယ်ဝေဒနာဝေဒနာဆိုတော့ဒကာဓမ္မတွေတခြားကအောင်းမင်းတို့ဆိုနေတာပါဘာပါ။ဟောလာကြ။ဟောပါ။ဒါဖြင့်ဝေဒနာတစ်ခုတည်းနဲ့နားနေကြသလား။ဘုန်းကြီးတရားကိုမှတ်မိအောင်မှတ်မယ်ဆိုတာလည်းပါကြတယ်။ဟောပါ။ဒါဖြင့်သင်ညာနဲ့နားနေတယ်။ဟောပါ။သဘောကျ။ဟောပါ။သင်ညာနဲ့မှမှတ်နေကြတယ်ဆိုတာကိုလည်းကိုယ်ဘောလို့ကိုစံလာရင်းမြတ်လို့ဒီလိုပါဒါပြန်တရားတော်ကိုမှတ်ရင်မှတ်သလားတဲ့တရားနာတဲ့အခါမှာတရားတော်ကနားလို့တဲ့စေတနာလေးကိုမပါဘူးပါရင်သင်္ခါရစေတနာကသင်္ခါရခန္ဓာတော့သင်္ခါရခန္ဓာလည်းပါပါဒီသင်္ခါရခန္ဓာခိုင်းတဲ့တိုင်းနဲ့တရားတော်ကြီးသိကြရတယ်တရားတွေများဝင်စားကြရင်ဝင်စားပါဝင်စားလို့ဆိုသိကြတယ်ပါပါတော်ကြပါဘုရားတရားဓမ္မတို့လက်ဥ်ကြည့်တော့အဲလက်ဥ်ကြည့်ရတယ်ဘုန်းကြီးပဲမျက်နှာမူးကြတယ်ဒါတွေကယုတ်ဓမ္မတွေကြာအင်းဒါတွေမပါဘူးနဲ့တရားနာလို့ဖြစ်တယ်မဖြစ်ပါဘူးမဖြစ်တော့ယူပက္ခဏာကြီးကပါပါပါမပါဘူးလားပါပါဒါဖြင့်ခင်ဗျားတို့ဝေဒနာသစ္စာသနာလို့ဆိုညာဆိုတဲ့ခန္ဓာသစ္စာသနာလို့မှတ်လိုက်ပါပါခန္ဓာ၅ပါးကြောင့်ဝါလာဖြစ်သနာလို့သဘောကျတာ။ဩဒါဖြင့်ဒီကနေ့၅ပါးဒကာဓမ္မကြီးသိပြီဆက်ကြမှတ်လိုက်တာပါ။လောကလို့ခေါ်တယ်။မှန်ပါဘူး။ခန္ဓာလောက။ဟုတ်ပါဘူး။ကျင်းကျင်းပါဘူး။ခန္ဓာကြီးဘာခေါ်ကြ။လောကလို့မှတ်လိုက်တာပါ။လောကဆိုတာကလौဇနာပလौဇနာခြင်းကလောကော။ခဏခဏဖြစ်ပြနေလို့သူဘာဆိုကြ။လောကပါ။လောကဆိုတာဒကာဓမ္မကြီးယဉ်ကြည့်ကြပါဦး။ယဉ်ကြည့်ပါဦး။ဖြစ်ပြကိုပါခေါ်သောတာပန်လौဇနာပလौဇနာဌာနဝတ္တလौဇနာပလौဇနာဌာနခန္ဓာခန္ဓာဖြစ်ခန္ဓာခန္ဓာဖြစ်နေသောကြောင့်ဝတ္တဒါဝိပါကဝတ္တရားကြီးပဲกว่าရိပ်မိကြရိပ်ပါ
ဒီကဏ္ဍငါးပါးလောကတွေလဲဆိုပါဝတ်လို့လဲသွားပါဘူးရှင်းညာရှင်းပါဘယ်လိုကြောင့်လောကဆိုအိုးခဏခဏဖြစ်ခဏခဏပြင်းနေလို့လောကပေါ့သဘောကြပါဒါတော့ကြောင့်ဖြစ်တဲ့နေရာတွေဘုက္ခဝတ်ကြတာလားဝတ်ထဲနေတာလားဝတ်ထဲနေတာဒါကဝတ်ပဲရိမ့်မိကြတယ်သေးသေးချာချာမဘာဒမနေရတဲ့သူချပြီးကြလာလာတဲ့အိပဲလို့မှတ်လိုက်သမှာဒါဖြင့်သူ့ကိုဘာခေါ်ကြမလဲလောကဘာနဲ့ကြောင့်မောင်းလဲသူ့လောကနာမည်ဆိုပါဖြစ်ပြန်တယ်ဖြစ်ပြန်တယ်လို့သူ့လောကသဘောကျလားကျပါအဲနောက်ကျတော့ဘုရားသခင်ကိုရမေကြီးကလောကဆိုတာကွာဖြစ်ပြန်နေတာဒါကြောင့်ဘယ်လိုပုဂ္ဂိုလ်ဖြစ်တဲ့ဆိုတော့ဝတ်တင်တဲ့ပုဂ္ဂိုလ်ကွာမှန်ပါသဘောကျပါဘယ်လိုပုဂ္ဂိုလ်ပါလဲဝိသေပုဂ္ဂိုလ်ဝိသေတဲ့ပုဂ္ဂိုလ်လို့ကောင်းကောင်းရှင်းညာရှင်းပါဒါဖြင့်ဒကာရမတို့ယနေ့တရားနာကြရတာလောကကိုကြည့်ကျုပ်ဖို့ပဲမှန်ပါဘယ်လိုဆိုကြပါလောကကိုကြည့်ဖို့ပါဩလောကကိုကြည့်ဖို့ဒကာရမတွေကသိခါကြဒီလောကကြီးကကျုပ်ဖက်ခြင်းပါပြီဖက်ခြင်းလို့ရှင်းဖြင့်ကျုပ်ဒီကားလို့ဆိုလို့ရှင်းဖြင့်အမျိုးမျိုးဒီဇာကောင်းသမားကောင်းတွေနတ်တော်အမေရိကလောကကြီးတွေကထွက်အောင်တော့လုံးပါပဲဆိုပြီးလုံးကြညာတယ်လောကမှာမတွေ့သေးတဲ့ပုဂ္ဂိုလ်ကကိုယ်ဆုံးမလောကကြီးရဲ့ထွက်ခြင်းတွေဆိုတဲ့စကားအပူပါပဲမှန်ပါဒီဘဝကဘယ်လိုဟိုဘဝဖတ်တာလားရှိပါလိမ့်မယ်မှန်ပါဒီပြန်ပါရှိသေးတယ်မှန်ပါဒီဘဝမပြောလို့ဟိုဘဝပါဘဝဆက်တာလည်းရှိပါလိမ့်မယ်ဆိုတော့ဒီဘုကဟိုဘုကြောင်းတာလည်းရှိပါလိမ့်မယ်မှန်ပါတခြားပါရှိသေးတယ်မှန်ပါသံဃာရဲ့ရိပ်မိရိပ်ပါဒါဖြင့်ဟိုဘုကဒီဘုကရှိကောင်းတဲ့ပုဂ္ဂိုလ်ကထောင်ကြောင်းတာမှန်ပါဘယ်လိုဆိုကြလဲထောင်ကြောင်းတာထောင်ကြောင်းတာတော့တော့မထူးလာပါဘူးမှန်ပါဘူးနောက်ကဒကာရမတွေထောင်ကြောင်းတာများအားကျတယ်လူသေးတယ်ဘာမှမလို့ဒီကံကဟိုတောင်ပြောင်းတာဟိုတောင်ကြရတဲ့ဒီမုံချင်းဆိုင်ပြီးမုံသားဆိုင်ပြီးဒီကံကဒီဝုတ်ဒီဝုတ်ပြီးဒီသံကွန်းဆွတ်နေရပါပါပဲမှန်ပါဟုတ်ဘူးလားဟိုဘက်တောင်ကြရတယ်ကူးပါလားကူးပါအဲ့ဒါဒီကိထားရမှာဩတရားရှိသွားပြီးဒီကံကထောင်ပြောင်းစုများတောင်းနေကြတဲ့ဒကာရမတွေကဝုတ်တောင်မသိချင်မှန်ပါလောကလည်းမသိပါဘူးလောကဆိုတာဘယ်လိုကြောင့်လောကလဲဖြစ်ဖြစ်ဖြစ်ပြနေတဲ့သဘောတရားကိုလောကလို့ခေါ်တာ။အဲ့ဒါကလည်းညီကောင်းပြောလိုက်တော့ဗါတဲ့ဝတ်တင်တာသဘောကျလား။ဝတ်တင်တာဆိုတာရှင်းတတ်ကြား။မှန်ပါဗျာ။ဒါဖြင့်အဲဒီခန္ဓာမကောင်းလို့ဟိုခန္ဓာပြောင်းတဲ့ပုဂ္ဂိုလ်များကြီးဟိုမှာလည်းပြက်ပြီးဟိုမှာဝတ်တင်တာမှတပါးသုံးမောင်ဗာရရဲ့ရှိသူ။မှန်ပါဗျာ။အဲ့ဒီလိုဘုရားကကျင်းကျင်းလင်းလင်းနဲ့ဓမ္မတွေကိုသုံးပါတော့ပါ။ဩဒီဝတ်ဆိုတာသိကြစဉ်းစားကြည့်တဲ့အခါကျတော့မောင်းနေရေးပါသစ္စာဖွဲ့ပါ။သုံးပါပါ။ဒီကြတော့ဘုရားကသံဃိတ်ေနငါကျင်းကျင်းပြောပါပါဖြင့်ကျင်သူပါရမေခန္ဓာမင်းတို့ရထားတဲ့ခန္ဓာ၅ပါးဒီဒုက္ခဒုက္ခသစ္စာပဲဆိုတော့ဝတ်ကြည့်ကိုသိကြ။မသိကြဘူးလား။သိကြပါဘူး။အဲ့ဒီလိုသိကြတော့မှတိုင်းဓမ္မတို့ဒီဝိတ်ကျခြင်းဘာလို့ရမလို့မေးတဲ့အခါကျလို့ရှိရင်ကွာတဲ့။ငါဘုရားရှင်ကိုရမေကြည့်ပြီတဲ့။လောကန္တိဒုက္ခသစ္စာ။သဘောကျလား။ကျပါဘူး။လောကန္တိဒုက္ခသစ္စာဟောသိချာဟောတာ။သရုကန္တိပိုင်းတို့တို့လောကဝဲ။သဘောဣတ္တနသာဟောတာ။လောကန္တိပါတဲ့ဒုက္ခကဲဒါဒီလောကကြီးကဘာလဲဒုက္ခပါလောကသမုဒယံတိသမုဒယသစ္စာဆိုတော့သူ့ကိုဖြစ်နေတဲ့ခန္ဓာ၅ပါးဖြစ်နေတဲ့ကသင်္ခါရတွေမလောက်လားအဝိဇ္ဇာတွေလားမလားဘူးလားသူတို့ကသမုဒယသစ္စာဖြစ်သူကဘာသစ္စာဒုက္ခဒုက္ခဓမ္မတွေဒီနေ့ရှေ့ပြောလိုက်နော်အဲဒါဖြင့်ဓမ္မတို့သင်္ခါရပစ္စယဝိညာဏဆိုတော့ဒီတမှာစိတ်ကပါပြီးသားဖြစ်တယ်။ဒါကြောင့်ခန္ဓာ၅ပါးဆိုတော့သင်္ခါရပစ္စယခန္ဓာ၅ပါးသဘောကျပါသင်္ခါရပစ္စယခန္ဓာ၅ပါးအဲဝိညာဏလည်းရောက်မယ်တော့ဝိညာဉ်ပါလို့ကျင့်နေနာယုတ်ကလည်းပါပါသရယနာပါပါအတ္တကပါပါဝေဒနာကပါပါခန္ဓာ၅ပါးဖြစ်တယ်လို့မှတ်လားဟုတ်ပါသင်္ခါရကြောင့်ခန္ဓာ၅ပါးဒါဖြင့်သင်္ခါရကသမှုရိယတဲ့သဘောကျပါဒီခန္ဓာ၅ပါးကဒုက္ခပါ
ရှင်းမိတော့ဒါဖြင့်လေလောကနိုင်ရှင်းအောင်ပြောမေးဆိုတော့လောကံတိဒုက္ခတိလောကသမုဒယံတိသမုဒယတိသဘောကျလောကနိယောရံတိဆိုတဲ့ဥစ္စာကဒီသမှုရရနဲ့ဒုက္ခချုပ်တာမှန်ပါဘူးသင်္ခါရနဲ့ခန္ဓာ၅ပါးချုပ်တာမှန်ပါဘူးသဘောကျလားပရိဝရံတိမဂ္ဂသစ္စာဆိုတော့မင်းတို့မပွားများလို့ရှင်ထုတ်ကုန်ချုပ်ဘူးမှန်ပါဘူးသဘောကျရားမပွားများရင်ထုတ်ကုန်ထုတ်ကုန်မချုပ်ဘူးလို့ဘုန်းကြီးရဲ့ဓမ္မတွေယဉ်ကြည့်စွဲစွဲနဲ့နဲ့ပတ်လိုက်တာပါပရိပေးလိုက်နော်ဒါကြဖြင့်မင်းတို့ကွာတဲ့အဲ့ဒီလိုက်ကြနာတာဟောတော့နာဒီကားလို့ဆိုရင်ကွာတဲ့နိဗ္ဗာန်ကိုမင်းတို့ဝေးတယ်လို့ငါပြောပါဘာကြလဲလောကကြီးလောကဆိုတာလည်းမင်းဒီကားလို့ဆိုရင်တခြားမဟုတ်ပါဘူးဒီတရားနှစ်ခုသုံးနေတာပါဘူးဘာကြလဲတောင်းပြီဒါဖြင့်သိနာကတ္တာရီသူနာဟောဒီမင်းတို့ခန္ဓာ၅ပါးငါမျက်ပေါ်ဒီမျက်စီတော်တွေတောင်းနေပေါ်မှာနိဗ္ဗာန်ရှိတယ်လို့ခေါ်တာပေါ့မင်းတို့ခန္ဓာ၅ပါးမှာရှိတယ်လို့ခေါ်တာမှန်ပါပါရိပ်မိပါနိဗ္ဗာန်ပဲရှိတယ်ခန္ဓာ၅ခန္ဓာ၅ပါးမှာရှိတယ်လို့ဆိုတာသဘောကျဒါကြောင့်လောကန္တိဒုက္ခသစ္စာလောကဓမ္မယံဓမ္မယံသစ္စာဆိုတဲ့အတိုင်းဣမသမေဝဗျာမပတ္တိကလေဝိတလာများတော့ရှိတဲ့ကိုယ်ထဲမှာနိဗ္ဗာန်ရှားယူกว่าသဘောကျ?သနာများလို့ရှိတဲ့ခန္ဓာကိုယ်ထဲမှာဒီလိုပါပဲ။နိဗ္ဗာန်ရှားယူဆိုတော့ဒါပြန်အဝေးရှားလေးမောင်းနေမတွေ့မှန်ပါလား။ဘုရားမောင်းတွေ့ပါလား။အဝေးရှားလေးမတွေ့ပါဘူး။ခန္ဓာလေးရှားရင်တော့တွေ့ပါလား။ဒါကြောင့်ဘုန်းကြီးတို့ကဒကာတော်မတွေသတိပေးရတယ်ဗာလိတော်တွေကရှိမှန်တယ်မှန်မှန်လို့ကိုယ်ကိုယ်တိုင်ကသဘောကျတာလို့ဒကာတော်မတွေနိဗ္ဗာန်ရှားမလွဲခြင်းနဲ့တော့မှန်ပါလား။နိဗ္ဗာန်ရှာမလွဲခြင်းနဲ့တော့သရုပ်တာအမနာသတိပေးရမှန်ပါဘုရားတကယ်ဒီလက်ရှာတာလည်းရှိတယ်မှန်ပါဘုရားရေဝဇ္ဇံပြဲရှာတာရှိပါဘူးဥပဟိတ္တရာတော့ဖြစ်ပါလေတဲ့အရှာဖြစ်တော့ပြန်မဟုတ်ဘူးမှန်ပါသဘောကျလားမှန်ပါရှင်းကြတယ်မပြောဘူးဒါဖြင့်ခရကတဘာသာတော့ကိုယ်ထဲမှာရှာလို့ပြောရောဟိတ္တနာသာသိချောင်းမှန်ပါလေရှာရကိုယ်လာမဲ့ကိုလံကြည့်ဒကာရမကိုလေးတော်ကြီးရှိကြပါပဲလူလိုက်ဘူးတယ်လူလဲကိုယ်တော်နဲ့ကိုတော့လေးတော်ကြီးရဲ့ဘုကိုလဲလေးတော်ကြီးအဲ့ဒီမှာရှာလို့ဆိုတာကသဗ္ဗေမြေမိသမဏေကေတဲ့ဟောပညာရှိတဲ့နေရာသိရှိတဲ့နေရာရှာပါกว่าဆိုတော့ခန္ဓာငါးပါးတည်းရှာပါလို့ပြောတယ်အဲ့ဒီမှာလောကိယသပညာပေးမိတယ်ငါဒီတဲ့လောကဆိုတယ်လေဒီခန္ဓာငါးပါးဆိုတာလောကသမုဒယကပညာပေးမိတယ်လောကဖြစ်ကြောင်းကလည်းသူဆက်ပါပါတာပဲကွာဟုတ်လားလောကနိယောကပညာပေးမိတယ်လောကထုတ်ရနိဗ္ဗာန်ကလည်းဒီတဲမှာပဲငါပြည့်ညတ်တယ်မှန်ပါဘူးသဘောကျဒါဖြင့်တရားတော်မှာအဝေးမကြာပါနဲ့ဆိုတာကိုဝိနည်းကလက်ရည်လေးလေးနဲ့ခင်ဗျားတို့ကိုသတိပေးညွှန်ပါပါအဝေးကြာလေးလေးမောင်းနဲ့မတွေ့ဘူးသဘောကျရှိရမကြတဲ့နဲ့မရှိရတဲ့ကြားနေကြမယ်ဆိုလို့ရှိရင်ကိုယ်ဆုံးကောင်းသွားအောင်မှန်ပါဘူးမဟုတ်ဘူးမဟုတ်ပါဘူးရှင်းကြပြန်ဒါဖြင့်နိဗ္ဗာန်ဆိုင်ခန္ဓာမှာတွေ့ပါလိမ့်မယ်မှန်ပါဘူးနိဗ္ဗာန်ဆိုင်ခန္ဓာတွေ့ပါခန္ဓာတွေ့ပါလိမ့်မယ်ဆိုတာဒိဋ္ဌိကလာမှာမသိရပါဘူးနိဗ္ဗာန်ဆိုင်လည်းရှင်ခန္ဓာထဲမှာတွေ့မှန်ပါဘူးလောကဓမ္မဘာသာမှာတို့မှာတော့အိုးကံဓမ္မဆုံးတဲ့အခါတွေ့တာပေါ့။မှန်ပါဘူး။ဘောရကျား။နိဗ္ဗာန်ကျမ်းဘောရကျား။အဲကျောင်းသားများကဒီကံကြီးကခုနကစပြောခဲ့တယ်ကိုစုံမေးအသေးလေးနဲ့သွားကြ။မှန်ပါဘူး။နောက်သေးလေးမုန်းတာ။မှန်ပါဘူး။နောက်ဒီလေးမနှင်းနေတဲ့သဘောပေါ်ဘူး။ပေါ်ပါဘူး။မနှင်းနေတဲ့သဘောပေါ်တဲ့အခါကျအသေးပြတ်တယ်။မှန်ပါဘူး။အသေးပြတ်တော့အနေဆိုတဲ့နိဗ္ဗာန်ရောက်တယ်။အသေးပြောက်တော့အနေနဲ့ဘာရောက်လာတယ်ဆိုတော့အားမဲ့ရရှိသေးတယ်ဟုတ်ပါဘူး။ဩဒါဘယ်မှာရှားလို့မောင်းရင်အနေနိဗ္ဗာန်တွေ့တာပါလဲ။ခန္ဓာပါဘူး။ဩဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ရှားတာမလွဲဖို့အကြောင်းကိုယနေ့အထူးတလဲပြောပြန်တော့ဩတို့ရှားနေတာကမရှိရရှားနေတာ။မ
ဆိုရဘူးလားမကြည့်ရကြားနေတယ်ဆိုလို့ရှိရင်ဖြင့်ဒီဘုဂုံညမအေးလုံးလို့ကောင်းမင်းနဲ့မပေါက်နိုင်မကြည့်ပင်တော့ကြည့်ပင်တော့လည်းမပေါက်နိုင်အဲဒီနေရာလျှောက်ကြားနေမယ်ဆိုရင်ဖြင့်ကျုပ်ကြည့်ပြီလို့ကျွန်တော်မကြည့်ပြီလို့ကျွန်တော်ကွန်းစားကြံလို့ကောင်းမင်းလျှောက်ကြားနေတယ်ဆိုဆိုတော့မရှားလည်းမတွေ့ဘူးမှန်ပါဘာမကြည့်ရဘူးရှားလို့ကြည့်ရကြရင်တော့ပြည့်ပါဘုံရင်ရှားမယ်ဆိုင်ရဆိုင်ရမခောက်ရှားမယ်ဟုတ်တယ်လားမမုံရှားမယ်တွေ့ပါလေဒီမှာလည်းတရားရတာကြည့်ရကြလို့ရှိရင်တော့တွေ့ရပါလိမ့်မယ်ဒါဖြင့်တို့တက္ကံတရားလုံးဟာဘယ်နဲ့ကြောက်နိဗ္ဗာန်ကိုတို့မျက်မှောက်မပြုနိုင်ပါလိမ့်မလို့ဘယ်နဲ့ကြောက်မရောက်နိုင်ပါလိမ့်လို့ဆိုတာမကြည့်ရကြရင်သဘောပါလားဘယ်လိုဆုံးလဲကြာမကြည့်ရကြဘူးဒါပြန်ခန္ဓာနဲ့ဉာဏ်နဲ့တည်းပါ။အမှန်ပါ။ဘယ်လိုခန္ဓာနဲ့ဉာဏ်နဲ့တည်းပါ။သဘောပါရဲ့။တလံရတော့သောခန္ဓာကိုယ်ထဲမှာရှားပါကွာလို့ဆိုပါရတဲ့နဲ့จิตတော့ကလံစီသွားကြနေတော့ကိုယ်တော့မသိပါဘူး။ဘာလို့လဲမရနိုင်ဘူးမရနိုင်ဘူး။ဘာကြောင့်လဲဆိုတော့ဒုက္ခရှိတဲ့နေရာမှာဒုက္ခဆုံးတွေ့ပါဘူး။အမှန်ပါ။သဘောပါရဲ့။ဒုက္ခရှိတဲ့နေရာမှာဒုက္ခဆုံးတွေ့ပါဘူး။ဒုက္ခမရှိတဲ့ဉာဏ်သွားရှာလို့၊နတ်ပြည်သွားရှာလို့လည်းတွေ့မှာမဟုတ်ဘူး။ဇမားပြည်သွားရှာလို့မတွေ့ဘူးတဲ့။သဘောကျ။အဲ့ဒါဝတ္ထုမထုတ်တော့ပါဘူး။သူတို့အရှာလွဲပုံမျိုးမထုတ်တော့ပါဘူး။ဒကာဓမ္မတွေအရှာတဲ့ပုံကိုကသာခွန်ကြီးကအဓိကထားပြောနေပါလေ။မှန်ပါ။အဲ့ဒါဖြင့်နိဗ္ဗာန်ရှာရင်ခန္ဓာမှာတွေ့ပါလေ။မှန်ပါ။ဒကာဓမ္မနိဗ္ဗာန်ရှာရင်ခန္ဓာမှာတွေ့ပါလေ။ခန္ဓာမှာတွေ့ပါလိမ့်မယ်ဆိုတော့ယနေ့ကောင်းကောင်းရှင်းပါတော်ပြီဖြည့်ကိုတရားမောသေးပါဘူးဒီဘက်မှာကြံသေးတယ်ဟောစရာလေးဆိုတော့ရှားကြီးကိုသင်ကြသူတော်လောကံဒီဒုက္ခသစ္စာဆိုတော့သူလောကမှန်ပါလောကသမုဒိယဟိသမုဒိယသစ္စာဆိုတော့သူဖြစ်စေတဲ့ကြောင့်မှန်ပါလောကနိရောဓံဒီနိရောဓသစ္စာဆိုတော့သူတိုင်းထုတ်လို့ရှိရင်ဘာသစ္စာနိရောဓသစ္စာဒါဖြင့်ဖြစ်တော့လေသူကလေ့ကျင့်လို့ရတာကကုသိုလ်မှာမှန်ပါခန္ဓာ၅ပါးတရားဓမ္မတွေဘယ်နဲ့ကြောင့်လို့ကျင့်လို့ရတာလို့ကျင့်တဲ့တရားကြောင့်ရထားတဲ့ဥစ္စာလို့ကျင့်တဲ့တရားများထုတ်သွားမယ်ဆိုရင်ဖြင့်ဒီခန္ဓာပျောက်တယ်မပျောက်တယ်ပျောက်တယ်ပါရှင်းမလားရှင်းပါဒါဖြင့်လို့ကျင့်တော့ဒီခန္ဓာဘယ်မှာမပျောက်မှန်ပါမလို့ကျင့်တဲ့ဉာဏ်ပေါ်လိုက်ပျောက်ပါပျောက်ရင်လောကနိရောဓံဒီဘာသက်သာနိရောဓံတခါလေးဉာဏ်မှလာသည်အမေဒကာဓမ္မမိဘဝေဒနာနည်းတာနည်းတာသူထုတ်တဲ့နေရာမှာသာတွေ့အမေဥမာတလက်မာတော့အတွင်းမှာထုတ်သွားတယ်တလက်မာတော့နေရာမှာနိဗ္ဗာန်ပေါ်တာအမေတဘောကြာဩဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတာဒီကားလို့ရှင်မကြတတ်လို့ခက်ကြတာကူအမေဘယ်လိုဖတ်ကြရှာရပြန်တော့လေဩဒီနာရင်ရှိနေပါလားလို့ဘုရားကနိဗ္ဗာန်သေဝတန်တိကြီးกว่าမဟုတ်ဘူးလေဟုတ်ပါဘူးတန်ရောက်ပါလို့ဆိုရုပ်သာနိဗ္ဗာန်သေဝနိဗ္ဗာန်ကြီးကနေတန်တိကြီးခရင်းမွေအနည်းလေးလိုက်ရှိပြီဟောတိရှိဘုရားကနည်းလေးဟောကြပါရင်သာနဲ့စွတ်တို့ပါရှိရမရှာမရှိရရှာဖို့စွတ်တို့လွဲတော်မှုကြောင့်တန်မြာရှိခဲ့ရမှန်ပါဆွတ်ချက်တင်နိုင်ရတင်နိုင်ပါတန်မြာရှိခဲ့ရတာပါလို့နိဗ္ဗာန်ပါဘူးရှိရဘူးရှာပါဘုရားရှာပါဘုရားအဲဒါကြောင့်တရားဓမ္မတွေပြည့်ပေးရမရှိရကြလို့ရှိရင်တော့ကိုယ်ဆောင်တော့ဘယ်နည်းနဲ့မှမတွေ့ပါဘူးရှိရကြလို့ရှိရင်တနည်းနည်းမှာတွေ့ရပါဘုရားတပည့်ကြရှိရကြရင်တနည်းနည်းမှာတွေ့ရပါအဲအခုတော့ပြင်တရားဓမ္မတွေမိဘဟာဒီကန္နာဆုံးမှရှိတယ်ဒီကန္နာက၄ရောင်ရှိလို့ရှိရင်ဒီ၄ရောင်အထုံး၄ရောင်ရောက်တဲ့နေရာရှိတာမှန်ပါတော်ကြရှင်းတောင်ရှိတဲ့ပုဂ္ဂိုလ်နှစ်တောင်ရောက်တဲ့နေရာမှာရှိပါဘူး။ဩဘာကြောင့်လို့ဆိုတာနှစ်တောင်ကဘာသစ္စာလဲ။နှစ်တောင်ရောက်သွားတော့ကိုဒုက္ခသစ္စာချုပ်မတော်ဘူး။ချုပ်ပါလား။ချုပ်သွားတော့နှစ်တောင်ရောက်တဲ့နေရာဘာသစ္စာပေါ်။ရှိပါဘူး။ဩဒီနေရာရှားတော့ဒီနေရာတွေ့ရှိတဲ့နေရာရှားတော့တွေ့တယ်ကိုဆုံး။မှန်ပါမရှိတဲ့နေရာရှားတော့တွေ့တာ။ဒါဖြင့်သံဃာရှိခဲ့ကြတယ်ဒကာယမတွေဒီကားလို့ဆိုလို့ချင်းဖြင့်ဘယ်အတွက်ကြောင့်ပါလိမ့်မလို့လို့ဆိုတော့ကြာမှုလွဲလို့မှန်ပါဘယ်လိုသုံးရလဲကြာမှုလွဲလို့ကြာမှုလွဲလို့ဒကာဓမ္မတွေတရားတော်ကောင်းကောင်းတော့ပါမှန်ပါနိဗ္ဗာန်မတွေ့ခဲ့ကြတာကြာမှုလွဲလို့မရှိရကြာ
်ကြည့်ရမှာကြာကောင်းကောင်းရှင်းရဒါကြောင့်ဒကာရမတွေတရားထုတ်တဲ့ဒကာရမတွေအားလုံးနဲ့အိမ်မှာပဲအထုတ်ကြတယ်ဒကာရမဖြစ်ဖြစ်ဒီမှာလာပြီးကြိုးစားတဲ့ဒကာရမဖြစ်ဖြစ်မင်းတို့ညာဘယ်မှမလဲနဲ့နော်ခန္ဓာသာစေပါဆိုတော့ဘုန်းကြီးဆက်ပြန်တယ်လေယောဂီကောင်းတော့ဘုံဟောလိုက်ပါမှန်ပါရှိရရပါတယ်နော်ကြည့်ရကြပါဘူးလို့ဆိုတာကိုသိကြကြ။အောင်ပြီ။ဒါပြန်နိဗ္ဗာန်ပဲနေရာရှိတော့။ခန္ဓာဆုံးမှရှိ။ခန္ဓာရှိတော့ကမရှိဘူး။မှန်ပါ။ခန္ဓာထုတ်သွားရင်တော့ရှိပါဘူး။ဒါတည်းကြောင့်အလုံးတရားနာတဲ့ဒကာရမတွေရောတရားထုတ်တဲ့ဒကာရမတွေရောဒီနေရာမှာအမဲွက်ရှိ။အမဲွက်ဆိုတာဒီပေါ်ပတ်တာသိကြဘူး။သိကြပါဘူး။ဒီနေရာမှာအမဲပြောက်လို့အကျိုးပဲနေရာကပေါ်မလို့မပေးရင်မနေဘူး။မဲကွက်ဆိုတော့ဒါပဲဆိုမှာမှာရှင်းရပြန်ပါအမဲကွက်ရှိတယ်ဆိုတဲ့ကဒကာဓမ္မတွေကစဉ်းစားတာပေါ့သူ့ဘောပြန်ကွက်နေတာမှာမှာမစွန့်နိုင်ဘူးဒီမဲကွက်ပြောက်တဲ့ဈေးကိုစစ်တို့အစ်စ်တို့ဆော်လာရုံနဲ့မမျိုးမျိုးပုံပုံပတ်သက်ပြလိုက်မယ်ဆိုလို့ရှိရင်ဖြင့်အကျိုးပဲနေရာကပေါ်ပါမယ်။မဲကွက်ပြောက်တယ်ဒါပဲဒုက္ခပြောက်တဲ့နေရာမနေရတာပေါ့လားမှာမှာပြန်မလားဒုက္ခပြောက်တယ်ညီရောရပါဘူး။ဩော်ဒါဖြင့်တို့ကဒုက္ခမတွေ့ရင်ညီရောရမတွေ့ရဘူး။မှန်ပါကိုယ့်ကိုယ်ကိုပြစ်တင်ကြတာမှန်ပါဘယ်လိုပြစ်တင်ညာဒုက္ခပြစ်တင်ရတာဒုက္ခကတွေ့လိုက်လို့ဒုက္ခယွန်တော့ဒုက္ခမုန်းဒုက္ခတွေ့ဒုက္ခယွန်လို့ဒုက္ခမုန်းတဲ့ရင်ကြည့်တော့ဒကာရမကိုဒုက္ခတော့ဖြင့်ဒီညာတော့ပေါ်ပါမှန်ပါကျန်ပြန်ပါဒါဒါဖြင့်ဒဂရမတို့စွတ်တို့ရှင်းစွာနိဗ္ဗာန်တော့ပြန်ဘယ်မှတွေ့ရမှာမဟုတ်ဘူး။မှန်ပါဘူး။ဒါကြောင့်အမဲဘုံကရှိနေတယ်။မှန်ပါဘူး။အမဲဘုံရှိနေတာအမဲဘုံနေတာကိုဖြူတွေ့ကြပါတယ်ဆိုလို့တော့ဖြင့်မောင်နိုင်မရဘူး။မှန်ပါဘူး။ဆုံးရကြမတတ်နိုင်ဘူး။တတ်ပါဘူး။ဒီအမဲကိုပြောက်တဲ့ရင်းနဲ့ပွေရ၊ပတ်ရ၊ချွေရလို့ရှိရင်ဖြင့်တွေ့တော့မှာပဲ။မှန်ပါဘူး။ဆိုတော့ယနေ့တစ်ဖြစ်ချက်မှတ်ကြတဲ့အလုံးကဒုက္ခမတွေ့ဘယ်တော့မှနေရတာမတွေ့လို့ဖန်တာဒုက္ခမတွေ့နေရတာမတွေ့ဒါပြန်နိဗ္ဗာန်လို့ကျင်လို့ရှိရင်ရှင်းဥစွာသရဏောတော့ခန္ဓာကိုယ်ဤဒုက္ခကိုတွေ့ဖို့အရေးကြီးစိတ်နာပါအရေးမှန်ပါနောက်ပါဥပါလေတော့စိတ်နာပါနိဗ္ဗာန်တွေ့ဖို့အရေးမှန်ပါရှင်းကြပါဦးဒါပြန်ဒီနေ့တရားနာရတဲ့ဒကာရမကြီးဩနိဗ္ဗာန်ဆိုတာတို့အဝိဇ္ဇာလည်းရှားလေလွယ်လို့အနည်းပင်ကြံညာတော့လေအနည်းကိုဒုက္ခမဖြစ်သေးရင်လေဒုက္ခသစ္စာမဖြစ်သေးရင်လေနိဗ္ဗာန်တွေ့လို့မဟုတ်သေးဘူးပေါ်ကြပေါ်ပါဒါဖြင့်ဘုန်းကြီးကဒီမှာသံဃာညောင်းပေါ်မှာအာထုတ်တယ်ငုတ်ကမ္မထမ်းညောင်းနေမှာအာထုတ်တယ်ဒီဘက်ဇယတ်ဒီမှာအာထုတ်တယ်ဘုရားကမှတော့ဒုက္ခချုပ်သွားတဲ့အခါကြလို့ရှင်ဖြင့်ဘယ်နေရာများချုပ်သွားပါလဲလို့ခိုင်ရင်ချုပ်သွားတယ်ဗျာဆိုပြီးအဲ့နဲ့ဒုက္ခကြီးဒုက္ခဆုံးကြပါမှန်ပါဘယ်နေရာမှာတွေ့ကြရမလို့တော့မှန်ပါခိုင်းနေနေရာတွေ့ရပါမှန်ပါခိုင်းလာတာဒုက္ခပြဿနာဤတိုင်းနေတာမှန်ပါဒုက္ခပြဿနာဤထုတ်ပေါ်ပါတယ်ဆိုတော့ဒီခိုင်းရင်ကြည့်ပြောက်ပြီးဒီကရဒုက္ခဒုက္ခမြင်နေညာနေကြံနေမှန်ပါတခြားဘဝကြီးနိဗ္ဗာန်တွေ့တာလားကိုယ့်ပြတ်နဲ့ကိုယ်နေတဲ့နေရာမှာလာတွေ့တာလားခိုင်းတော့ငတောင်ပိုင်းရှိတယ်အဲ့ဒီငတောင်ပါပဲနိဗ္ဗာန်ကတွေ့အမှန်ရိုက်ပြီးတော့၄00ပြီးတော့00အဆုံးမှာနိဗ္ဗာန်လာတွေ့တယ်ဆိုတော့ဩကြာရရင်လည်းလွယ်လေးပါလားဆိုနိုင်ကြဆိုနိုင်ပါဒါဖြင့်တပည့်တော်တို့ဖြင့်ဗျာကြာလာတာလည်းကြာပေါ့သိဖို့မတွေ့သေးပါဘူးအာရတဲ့အကြာမတည့်လို့ဖြစ်ပါလိမ့်မယ်ဘယ်လိုဆုံးမဲ့ကြာပြရလဲအကြာမတည့်လို့ဖြစ်ပါလိမ့်မယ်လို့ဘုရားတရားဓမ္မတွေသွေးချက်ကြံရရှိတဲ့နေရာမကြမ်းမိမရှိတဲ့နေရာရှာပြီးတော့ကိုကျိုးနေနေတာပေါ့မှန်ပါပါဆိုရဲမဆိုရဲမှန်ပါပါအဲဒါဖြင့်ရှိတဲ့နေရာယနေ့ပင်ရှင်းရှင်းလင်းလင်းမသိပါမှန်ပါမသိသေးဘူးလားသိပါဘူးသိတော့ဒီကနေဒီကရဏဂရမတွေကဒီခန္ဓာ၅ပါးတွေကမနေ့ကဝေဒနာဟောလိုက်နော်ယနေ့တော့ဖြင့်စိတ်ကိုဟောလိုက်မယ်လို့မှတ်လိုက်မမခန္ဓာ၅ပါးရဲ့ကိုယ်စုံမောင်ယနေ့ပါဟောသိပါဘူးအိုးသိရောတော့အရှင်ဘုရား
တပည့်တို့ကြွက်ကြည့်ရမယ်ဆိုတော့ကြွက်ကြည့်တာဖြစ်စဉ်ကငါးပါးပြန်တော်လို့ဆိုကြည့်ရတယ်ခင်ဗျားတို့ကသတိထားပါမှန်ပါဘူးခွဲလို့ကိုမရဘူးမှန်ပါဘူးကျွတော့လားကျွတော့လည်းဘာလဲကျွခိုင်းတာခွဲလို့ကမရဘူးဩော်ဒါနဲ့ဒီစိတ်ကိုအဆုံးပြရလိုက်ရတယ်ခြင်းရုပ်ကြီးကခြင်းချင်းကြံနေဦးမှာလားကြံတော့ဝေဒနာကရောကြံတော့သိညာကရောကြံပါဘောကြောင့်လုံးဝမေးတဲ့အခါကျတော့ဒကာရမတို့ဖြစ်ဖို့ဖြစ်ပဲသဟာရတာပြည့်စုံတကွာဖြစ်ဖို့ဖြစ်ပဲပေါ့တဘောကြအဲ့တော့တခုဆုံးရင်ဘယ်နဲ့ဆိုကြပါ့မလဲအကုန်ဆုံးသွားတော့ငါးပါးဆုံးသွားတော့အဲငါးပါးကဘာသက်သာအဲငါးပါးဆုံးသွားတော့ရောဟောဒီနာမဒီနာမပေါ်ပြီဒကာရမတို့မိဂါဒီနာမပေါ်ရည်လားမိဂါဒီနာမဆုံးမှာရှိကိုဆုံးမှာငါးပါးဆုံးရှိပါမှာဘုရားလိုက်အာမေနဒါဖြင့်သူတို့ကနာဝနဲ့နေတဲ့ပုဂ္ဂိုလ်နာဝအဆုံးမလိုက်တဲ့လို့တော်ကောင်းနာဝတဲ့သူညာမလဲတော်ကောင်းနိဗ္ဗာန်ကိုဝေးကြရမှာဘုဘောရေနေကြရပါဒီနေ့ရာဇတိယမင်းနာရတဲ့ဓမ္မတွေအလွန်မောပြပြတယ်အာမေနအလွန်မောပြပြတယ်ပါလေဘုန်းကြီးတို့ဟောရတဲ့ပုဂ္ဂိုလ်တွေအမနာမဝန္တာပါလေရှင်းရောက်ပန်ပြီးကြလားမေတ္တာရှိထားပြီးကြလားကရုဏာနဲ့ပြောနေရတော့ခင်ဗျားတို့အမှန်တော်မှာပြကြကြပါဩနာဟဒီကတပါးရှိတပါးရှိတော့ဖြစ်ပေါ်ဖြစ်ပေါ်တပါးပြတော့အခုပြဲနာမတပါးဆုံးသွားလို့ရှင်အကုန်ဆုံးတော့ဒီခန္ဓာဆုံးသွားတဲ့နေရာမှာပဲခန္ဓာမရှိတာဘောကမှန်ပါခန္ဓာရှိတာဒုက္ခသစ္စာခန္ဓာမရှိတာမရှိပါဘူးဒီနေရာဘောမှာဒီနေရာဘောရှာကုန်မရှိမှန်ပါရှင်းရှင်းလင်းလင်းပြောနေပါတယ်ဓမ္မကောင်းကောင်းတော်ဘောကြရပါအမတန်ကြီးစိတ်ကြစံပါဆိုတာတစ်သက်မှတစ်ခါဆိုသလိုတသမယမတစ်ခါဆိုသလိုကိုသောမောင်ဒီလိုနဲ့နဲ့နဲ့ကိုကြားရတာနော်အာမေနဘုရားကလွယ်ပါဘူးအဲ့တော့ဒါပြန်တပည့်ရတော့ဒီနိဗ္ဗာန်ကိုဒီခန္ဓာဆုံးသွားတဲ့နိဗ္ဗာန်ကိုတပည့်ရတော့ဆုံးသွားတဲ့အခါကျတော့တပည့်ရတော့ဘာနဲ့မြင်တော့လို့မေးဖို့မလိုဘူးဟိုဒုက္ခမြင်တော့ကညာနဲ့မြင်တာဒုက္ခဆုံးသွားတော့ဉာဏ်နဲ့ဉာဏ်ပါ။အော်ဒီဉာဏ်ကြီးဒုက္ခမြင်တာလည်းမဉာဏ်ပဲ။ဒုက္ခဆုံးမြင်တာလည်းဉာဏ်ပဲ။အော်ပဉ္စဉာဏ်ရအောင်လို့ပဉ္စဉာဏ်ရအောင်လို့ကျင့်မလား။ကျင့်ပါ။မလုပ်ရမယ်။ပဉ္စဉာဏ်ရအောင်ပဉ္စဉာဏ်ရအောင်လို့လည်းလို့ကျင့်ရင်ဒုက္ခလည်းသူတွေ့မယ်။ဒုက္ခဆုံးမယ်။တွေ့ပါလား။ဒီမဉာဏ်ကြီးနဲ့တဲ့ဆွမ်းရည်သတိမဟုတ်ဘူးတော့။ဟုတ်ပါဘူး။ဟောဒီတော့ကလာရတဲ့နေတော့လာဖို့ပေးသေးရဲ့။မပေးဘူး။ဒါနဲ့သမှုပြရချောအောင်လို့ဒါလည်းမတူဘူး။ပဉ္စဉာဏ်သဘောကျသူကိုယ်တိုင်ဒကာရမတွေစစ်ပါပြက်လာအောင်လုပ်တာလည်းသူပဲမှန်ပါဘူးသူကိုယ်တိုင်လည်းငါကငါးပါးစစ်ပါပြက်အောင်လုပ်သဘောကျငါးပါးလည်းစစ်ပါပြက်လာတယ်မဲ့ပဲမှန်ပါဘူးဒါပြန်ဒကာရမတွေဒီလိုရရှိနေတာလည်းကြာလာရဒုက္ခကဆုံးမဆုံးနိုင်ဆုံးမဆုံးနိုင်ဘူးဆိုတဲ့ဥစ္စာတွေကဒုက္ခပေါ်မှာဒကာရမတွေဆုံးပြတ်တဲ့အချက်နဲ့နေလို့ဖတ်လာမှန်ပါဘူးဘယ်လိုဖတ်လဲသဘောကျဟုတ်ပါဒုက္ခအစ်စ်ကိုပဲသုံးတဲ့ချက်ချတဲ့ညာကပိုင်နိုင်နိုင်နိုင်မရသေးလို့မဆုံးသေးဘူးမှန်ပါဒုက္ခအစ်စ်ဘာမှမရောတဲ့ဒုက္ခစိတ်ဓာတ်ရဲ့ဒုက္ခပဲစိတ်ဓာတ်ရဲ့ဒုက္ခပဲဒီကြားကဒုက္ခဆိုတာနည်းနည်းမှချမ်းသာလုံးလေးရမ်းမြတ်ပါဘူးလို့ညာနဲ့သာကျင့်သွားလို့ချင်းကျင့်လို့ချင်းဘယ်ကင်ရှိပါချက်လဲမှန်ပါစိတ်ပြိုင်နိုင်တယ်လည်းသုံးပါမှန်ပါဘောကြအဲ့တော့ဘာမှအာမချော့ကြနဲ့ဒုက္ခတွေ့တဲ့ကူကဒုက္ခဆုံးတာတွေ့ရမယ်ဆိုတာဖြစ်တရားဒုက္ခသစ္စာသဘောကျကြားဒီကံကလည်းသိကြည့်လိုက်ကြတော့ဘာတွေ့ဖြစ်ဖြစ်ဝိညာဉ်ကြည့်လိုက်ကြဖြစ်ဖြစ်သိတာသူခင်ဗျားတို့တွေ့တာတော့ဒုက္ခသစ္စာပါရှင်းမလားတွေ့တာကတော့ဖြစ်ဒုက္ခသစ္စာဒုက္ခသစ္စာပဲဆိုတဲ့ပြင်ဒီဒုက္ခသစ္စာကိုခင်ဗျားတို့တွေ့ကြနေရင်ဘယ်တော့မှမဆုံးဘူးတပည့်ရပါဘယ်နဲ့ဒုက္ခသစ္စာမာနတိကိုကွာလုံးဝနာခြင်းကြောင်းသွားစီရင်ဒီရတာရောက်ကိုယ်ပိုင်ညာနဲ့လည်းမဲမလို့ခြင်းပြအချက်မာနတိပါဘောဆိုတော့တက်တယ်သူသူတော့မှာနာမမချုပ်ပါနဲ့သူညာအဲ့ဒီတော့ဒုက္ခချုပ်တဲ့နေရာမှာဖခင်ကအမဲဘက်ပြောက်ပြီးဒီကရာမောင်နေအဖြူဘက်ပေါ်မှန်ပါအဖြူဘက်ပေါ်လာတော့အဖြူဘက်ကနိဗ္ဗာန်အမဲဘက်ကဒုက္ခသစ္စာပြန်လာပြန်လာအမဲဘက်ကဒုက္ခဇီဝကနိရောဓပြန်လာအမဲဘက်ကဒုက္ခပြန်လာဇီဝကနိရောဓအဲ့ဒီကဓမ္မကြီးဝေးလို့မရောက်တာ
ရှောင်ပြောလို့ဘုရားထပ်တန်တရဲတဲ့သတိပေးတာခန္ဓာနဲ့ဉာဏ်နဲ့မခွဲနဲ့ခန္ဓာနဲ့ဉာဏ်နဲ့မခွဲနဲ့ဆိုတဲ့စကားတေဘုဒ္ဓဘာသာဆိုတာဘောလားဘောခန္ဓာနဲ့ဉာဏ်နဲ့မခွဲနဲ့ဆိုတော့ခန္ဓာကဘာသစ္စာဒုက္ခဉာဏ်ကမက္ခာရဒုက္ခနဲ့မက္ခာနဲ့မခွဲနဲ့တရားဓမ္မတို့ဘာမှားပါလဲဒုက္ခနဲ့မက္ခာနဲ့ဖြင့်တရားဓမ္မတို့မခွဲလိုက်ပါနဲ့မဟုတ်ဘူးသူရှင်းဥစွာတွေ့ရမှာမြို့ထဲဝင်ကျင်ပါလေသူမတကားဝင်လို့ရှိရင်လေရှင်းမြို့ကြီးတွေမှာမောင်းနေနတ်တော်ရောက်နေပါမရောက်ပါဘူးဒါနဲ့တကားမှမတွေ့တဲ့ပုဂ္ဂိုလ်ဟာနတ်တော်နဲ့တွေ့ဖို့ရဘယ်နဲ့နေလဲမတွေ့ပါဘူးအဲဒုက္ခသစ္စာတကားနဲ့တွေ့လေနိယောသစ္စာကနတ်တော်နဲ့တွေ့လေသဘောကျပြဒုက္ခသစ္စာကသဘောကျနိယောသစ္စာနတ်တော်အဲဒီတကားကသွားမှရောက်မှာတကားတော်မှမတွေ့သေးတဲ့ပုဂ္ဂိုလ်ဖြင့်နန္ဒနယ်ကြီးရဲ့နိဗ္ဗာန်ဖြင့်ငိုနေမတွေ့ပါဘူး။သဘောကျပါပါ။ဒါဖြင့်ဒကာဓမ္မတို့ဒီနေ့တရားမှာရှားနည်းကိုင်ကြီးကိုဖြင့်သေးကြောင်ဆရာဘုန်းကြီးဟောနေတယ်ဆိုတာဘာမှညံ့မမှုတော့။ဒါဘုန်းကြီးကဟောတာလေဟောတယ်လို့ပဲယူကြပါလား။သရုပ်ကနိဗ္ဗာန်လို့ဆိုပါဠိတော်မှာခန္ဓာထဲမှာရှားတာတရားများတော့ဆိုခန္ဓာထဲမှာရှားနာမျက်ပြန်ဟောတာမဟုတ်ဘူးကွာ။သဘောကျ။တုံးတိုင်ဒီပေါ်မှာနိဗ္ဗာန်ရှိတယ်ဟောတာမဟုတ်ဘူးတဲ့။မင်းတို့တရားရတော့ခန္ဓာကိုယ်ထဲမှာရှိတယ်လို့ငါဟောတာမင်းတို့ကအလွဲတော့မချာနဲ့။မှန်ပါ။သိသိချာချာဟောတယ်။သဘောကျ။မှန်ပါ။တုံးတိုင်ရက်သက်ပင်ပေါ်၌နိဗ္ဗာန်ရှိတယ်လို့ငါဟောဘူးတဲ့။ရင်းနေလား။မင်းတို့တရားရတော့ခန္ဓာကိုယ်မှာရှိပါလား။ရှိတော့ဒကာဓမ္မတွေကကြဲခိုက်ကြည့်တာ။ဒုက္ခထုတ်တာဒုက္ခကဒုက္ခစေထုတ်တာကပြောတာပါဒါဖြင့်ဒီကရဏများတော့ဒုက္ခဒေသာဒီကရဏများတော့ထုတ်သွားတာကလည်းပြောတာပါဒီရှိရှိတယ်ကဟောပါဒါဖြင့်ဟောပြရရှိတယ်ပါအဲ့ဒါကြောင့်ဒကာဓမ္မတွေဘာမှအောင်နေပါနဲ့ဆိုတာကလည်းလေးလေးစားစားနဲ့လည်းသတိပေးရမရှိရရှားနေမှာတခုကိုဖြင့်အတော့သွေးပါသဘောကျရှင်းရကြမိလို့ရှင်းဖြင့်တဲ့ခင်ဗျားတို့ဘာမှမပူပါနဲ့တော့ကဲနိဗ္ဗာန်ရှိတဲ့နေရာလည်းသိပါပြီကိုယ်တောင်နဲ့ကိုဘယ်လောက်ရှိတယ်နေတော့အဲ့ဒီဆက်လိုက်သဘောကျရပါတခြားကိုရှားရင်ရှားလေလွဲလို့သဘောကျရပါတခြားကိုရှားရင်ရှားလေလွဲအဲ့တော့ဘုရားဓမ္မတို့ဘယ်နေရာတည်းကဝိပဿနာကျွတ်ပါတော့ဗျာအဲ့ဒီတဏှာမြကိုယ်လံနဲ့ကိုယ်တန်ကြီးတဏှာမြတော့ခန္ဓာကိုယ်ထဲမှာရှုဆိုတော့လက်ကွာလဲသူပါဥ်ပါလားမှန်ပါဆိုင်နေလဲပါခုတွေသွားနေပါအဲကိုယ်ပါနေသမေသာနေပါဘောတာဖြင့်ဒကာရမတို့ဒါကြောင့်ဘုရားကအဲခိတာတော်အခိတာပြည်ပဇာနာတိလို့လေရမယ်ကွာသူပါနေလို့ခေါ်တယ်ကြည့်တော့ဒီတော့မိတိပဇာရတိရနေတဲ့ခဲနဲ့သူပါနေกว่าဆိုတော့ရတာကိုလည်းမင်းတို့ရှိရင်နိဗ္ဗာန်ရတယ်မဟုတ်တယ်မဟုတ်ဘူးသူဆုံးမဟုတ်တယ်မင်းတို့ဒီကောပဇာရတိကသံဃာနဲ့ဓာရီဟောဒီသတိဉာဏ်ကွေးရဆက်တဲ့ထဲမှာလည်းသူပါနေတယ်လေရတယ်မရဘူးလားရရုပ်ကသူသာပြောမပါဥစ္စာဝပတာဝကမေသံဃာနဲ့ဓာရီဟောဒီဒါကြောင့်မင်းတို့ရေးစင်နေဆုံးတဲ့နေရာတော့ခန္ဓာမလို့ဒီနဲ့ခန္ဓာရဲ့ဉာဏ်နဲ့လာရောက်ပြီးနေအဲ့ဒီဉာဏ်လေးပါရှိတယ်။မှန်ပါနေရာရွေးသေးလားမရွေးတော့ဩဒါကြောင့်လည်းဟောပေးတာပဲဆိုတဲ့အဟောကိုစမ်းပါရှင်းရှင်းပေါ်လာပေါ်လာပါပေါ်လာပြီလားပေါ်လာကိုပေါ်ရေးဒီနေ့တရားပါအမှန်ဘုဒ္ဓံလေဆိုတာတော့သိလားသိပါဒါဖြင့်ဒကာရမတို့နိဗ္ဗာန်ကြာလို့ရှင်းရှင်းတဲ့ခင်ဗျားတို့ဘယ်မှမကြနဲ့ခန္ဓာထဲမှာရှားဆိုတော့မဲချင်းရှားမဥပ္ပစီရင်လို့ဘုန်းကြီးမဆိုလို့မှန်ပါခန္ဓာရှိတဲ့ချင်းရှားရင်ပြီးတော့လေဆိုတော့ပြီးဘူးလားပြီးပါအဲ့ဒါကြောင့်ဘာမှလည်းအားငယ်စရာအကြောင်းလည်းမရှိတာသေချာပိဋကကနေတော့ကြောင့်ဒါဒီလိုဆိုယခုနိဗ္ဗာန်ရနိုင်မှာမလားဗျာလို့ခင်ဗျားတို့ကမိတ်ဆင်မဲလိမ့်မှန်ပါဆရာတော့အဲ့တော့ဆရာတတ်ပါအိုနိဗ္ဗာန်ဆိုတာဓမ္မတို့ဘယ်ချိန်မဆိုရတယ်လို့မှတ်ပါမှန်ပါသဘောကျလားနိဗ္ဗာန်ဆိုတာသိစ္စာ၄ပါးမှာတပါးတွေ့လို့ရှင်အကုန်တွေ့မှန်ပါဒါဖြင့်ဒုက္ခသစ္စာကတွေ့လို့ရှင်ဒုက္ခသစ္စာနဲ့စတဲ့ဒ
ုက္ခတိစ္ဆာဆုံးတဲ့နိဗ္ဗာန်ဟာမနိုင်မတွေ့ခြင်းပါဘူးဆိုလို့မြတ်ပါရှင်ရရှင်ပါဒါဖြင့်တပည့်တို့အခုအချိန်မှာရပါရလိုက်ပါမလားဆိုတဲ့ဒီသံသယမလားမှန်ပါဒုက္ခတိစ္ဆာတွေ့တဲ့ပုဂ္ဂိုလ်ရလိုက်တယ်မှန်ပါရှင်ပါရှင်ပါပါဠိတော်ကိုးကံနဲ့ကလို့ကျင်လို့ရှင်ဖြင့်သူပါယံကြီးမေးတာက၆ကြီးတော့သဘောကျသူပါယံကြီးမေးတာဒီပါရမရခင်ကိုရမေကြီးအော်အင်းညမမျိုးရပါစောင့်တဲ့နေကာဘုရင်နေပါသံဃာကြီးမသူပါမလားလို့ဘုရားကဝိညာဉ်မချုပ်သေးမှန်ပါသူကလာတဲ့အခါကျလို့ရှင်သူမေးတာလို့အရှင်ဘုရားအရှင်ဘုရားမရှိတဲ့အခါရန်တာတွေသောတပန်တာရံတွေကြွယ်တော့မှာလားဟာသူပါမမေးနဲ့ကွာသဘောကျလားဒုက္ခသစ္စာမှန်အောင်ဟောနိုင်တဲ့ဆရာနဲ့ဒုက္ခသစ္စာမင်းတို့ကညာနဲ့တဲ့လို့ရှင်ပြေဘယ်ကမှဆိုသောတပန်တာရံကရန်တာရှိတာကြီးပဲမှန်ပါမင်းပါတော့မကူရင်နဲ့မဟုတ်ဘူးလားဟုတ်ပါဘယ်ချိန်မှသူရှိတယ်မဟုတ်ဘူးလားဟုတ်ပါအဲ့ဒါဣမေတ္တသုဘာရဝေကုသမာဝေရေအတုညောလောကောရံတိအတ္တသူကသူကဣမေဤခုနေကြတဲ့ပုဂ္ဂိုလ်တွေဒီသမာကောင်းစွာဝါဝမဉဏ်နဲ့ကောင်းစွာဒုက္ခသစ္စာကိုမြင်ခဲ့ပြီးရှိတော့ရံတိယန္တာပုဂ္ဂိုလ်တို့မှာအတုညောမဘယ်ကမှမသိဘူးအတ္တဖြစ်ရဲ့ဘယ်တော့မှယန္တာမသိဘူးဆိုမှတ်သွားဒုက္ခသစ္စာတွေ့နေတဲ့ပုဂ္ဂိုလ်ဘယ်တော့မှမင်းတို့ဒီကားတွေတော့တော့မသိသက္ကရာကမသိအနာကမသိယာနာမသိလို့မင်းတစ်သိပြမှတ်တာဟုတ်တယ်ဟုတ်ပါအဲဟုတ်တော့ဟုတ်တော့ဟုတ်ခဲ့တာအဖြစ်ကလေးပြသမ်းပါအောင်လို့ဆိုတော့ဓမ္မတော့ကလည်းဖြစ်တယ်ကိုသုံးမယ်ထောက်ပြလိုက်မှန်ပါဘုရားရှိသေးလားမရှိတော့ဘူးရှိပါဘူးတဲ့ယန္တာတွေဓမ္မမင်းရလို့ဆိုတော့မကြောက်ဘူးကြောက်ပါအဲသူ့နောက်ကလိုက်တဲ့ငါရသိမ်းသားနေကောကြောက်ပါနောက်ပြီးတော့မှကြက်ပြာမကြအောင်ကောင်းငင်ပြာမြေချိုးတယ်ဆိုတော့ဘုရားရှိသေးရဲ့လားရှိတော့ပါကဲသူပြောခဲ့တယ်ကြားမလားမှန်ပါမှန်ပါမှန်ပါလားအဲ့ဒီတုန်းကသီယိုကျွန်းတို့လိုအဲအိန္ဒိယတို့လိုကြတော့ဒကာတော်ကရတမသောကလည်းထိတ်ကြတာတော့နှစ်ပေါင်းကိုအတော်ကြာသွားမှန်ပါနောက်မွေးတဲ့ပုဂ္ဂိုလ်တွေမှန်ပါဘုရားကတရားကဆိုတော့မကြားရရပါဘူးမှန်ပါဘုရားကိုယ်တိုင်တွေ့ရတယ်တွေ့ရပါတယ်ဗျာဘာဖြစ်ကုန်များအခုငါ့နာစိတ်ကုန်နေတာထောက်တော့သုဘသေးကံကြီးပြောပရိနိဗ္ဗာန်ဆံကံကြီးပြောခဲ့တယ်ဒါကနဲ့ဒုက္ခသစ္စာတွေ့နေတဲ့ပုဂ္ဂိုလ်ပြန်ဘာမဟုတ်ပါနဲ့မင်းတို့ဆရာသမားကတာဒီအကြောင်းလေးနဲ့ဒီဟောပါ့မယ်ဟုတ်ပါဘူးမှန်ပါဘာဟောတာသက်တာတဲ့ငယ်ဓမ္မတို့ဒီတရားတော်ပဲလို့အကြောင်းလေးနဲ့ရှိသေးရဲ့မှန်ပါဘုရားဆရာဘယ်မှာဆရာကြောင့်ဆရာဘောမှာဆရာလိုက်လို့ရှင်းရှင်းဒီကရာကိုရင်အဲအနိစ္စမြေအနိစ္စမောင်းလေအနိစ္စအဆုံးမှာအနိစ္စလေးကတွေ့ရမှာမတွေ့ပါနဲ့ဆရာဒါဖြင့်တရားဓမ္မကိုဘယ်အချိန်မှာသောတာပန်တရားရဟန်းနာဂံရဟန်းသာသိပါလိမ့်မယ်သိပါဘူးသိတယ်ဆိုတာကအချာလဲတဲ့ပုဂ္ဂိုလ်ကြောက်ပါဖြင့်ဘယ်အချိန်မှာသောတာပန်တရားရဟန်းနာဂံဖြစ်ပါဘူးအချာလဲတဲ့ပုဂ္ဂိုလ်ဖြင့်ဘယ်အချိန်မှသူရှိတယ်ဆိုတော့အခုဝိတ္ထုတွေလည်းအဲဘုရားပရိနိဗ္ဗာန်သမ္မာအရိယလည်းထုတ်လိုက်တယ်ဘုရားပါရနဲ့ပရိနိဗ္ဗာန်စံပြီးမှရတဲ့ပုဂ္ဂိုလ်တွေနဲ့ဘုရားမှမမိလိုက်တဲ့ပုဂ္ဂိုလ်တွေရသွားတာတွေမြင်လိုက်တာနဲ့ဘုသောသေမသေးကြရလားသိကြပါဘူးဒါပြန်ဒကာရမတို့သိကြရှိပါလားမနေ့ကဝေဒနာဟောဒီနေ့ပါဟောသိကြပါဘူးသိကြရတယ်ဆိုတော့လေရှင်သာရိပုတ္တရာကတော့ဘုရားကတော့ဒကာရမတို့ကိုယ်စိတ်အကဲခတ်ရတာနဲ့ဘုဇောမောင်တို့အာရုံတရားကိုလည်းမကျမသူများစိတ်ကိုအကဲခတ်ရတယ်နဲ့ဘယ်ကလူပါဘုသိကိုကဲခတ်ရတာလဲဘုသိကဲခတ်ရတာလဲမဟုတ်ပါဘူးဒါရမရဒါတိကြောင့်ပါမှန်ပါသူများစိတ်ကဲခတ်ရတယ်ကိုယ်စိတ်ကဲခတ်ရတာဘုသိကဲခတ်ရတာဘောပါမှန်ပါဘောဒါဖြင့်ခင်ဗျားတို့ကိုယ်စိတ်ကိုကဲခတ်ရမှန်ပါဘူးစိတ်ဓာတ်ဥပဒနာဆိုတာဘာပါလဲဘုသိကဲခတ်ရကိုယ်စိတ်ကိုကိုယ်ကဲခတ်တဘောပြမှန်ပါဘုနဲ့ကလောဘလေးဖြစ်တယ်ကုသမောမှန်ပါတကယ်ခိုက်ကြည့်တာရှိတော့ဘုရားမရှိတော့လောဘကကျုပ်လောဘလို့ပြောသလားကျုပ်အနိစ္စလို့ပြောတယ်မှန်ပါကိုယ်စိတ်ကိုကဲခတ်တော့အနိစ္စလားကြည့်ကဲခတ်တာနောက်ကြတာဟုတ်မှန်ပါပေါ်လာရရင်ကြရင်ကြတာဘဒ္ဒဝါသနာမှာလည်းနှစ်စိတ်ကမပေါ်ကောင်းမှန်ပါဘောဘောင်းတော့ဟိုနောက်စိတ်နဲ့ရှေ့စိတ်ကဲခတ်မှန်ပါရှေ့စိတ်ကနောက်စိတ်နဲ့ကဲအကြိတ်ခလိုက်တဲ့ခါကျတော့ဩလောဘလားလောဘကြီးရှိသေးလားလို့တွေးလိုက်တဲ့ခါကျတော့လောဘကြီးကပေါ်လဲပေါ်ပါတယ်ကျုပ်ကသိလဲသိပါတယ်လို့လောဘကပြောတယ်
ါပါကိုယ်စိတ်ကိုကဲခိုက်မှန်ပါခတ်လိုက်ဘူးလားခတ်လိုက်ပါခတ်လိုက်တော့လောဘကကျုပ်ဟာဖြစ်ပြပါတယ်ပြောပါပြောပါဩကိုယ်စိတ်ကိုကိုကဲခိုက်တာအကဲခိုက်တာဒီမက်ကမှန်ပါစိတ်ရတာမက်ကကဲခိုက်တာမှန်ပါဒါနဲ့ကိုယ်စိတ်ကိုကိုကဲခိုက်တာတော့ဝိပဿနာလုံးမှလွယ်လိုက်ပြီလေမရှိပါဘူးအမလေးလေးထုတ်တဲ့စိတ်ကြီးရဲ့ရှိသေးတာပြန်ကဲခတ်မရှိတာကိစ္စကဲခတ်တာလေလေးပြန်ဆိုင်တဲ့စိတ်ကလေးကိုတခါပြန်ကဲခတ်တယ်ကမရှိတာတွေ့မှာပဲမရှိတာကမရှိတာကဆိုတော့သူတို့ပြောလိုက်တဲ့ပြန်ဘယ်စိတ်လာတာဒကာရမတွေအကျေကမကျွန်နေဘယ်စိတ်လာတာအကျေကသဘောပါဘယ်စိတ်လာတာအကျေကဩော်ဒါကခင်ဗျားတို့သိပါမရောက်တာကိုယ်သိစစ်တာမှကိုယ်ပုဂ္ဂိုလ်ကိုမှစစ်သေးတယ်တော့နည်းနည်းမှပါဖို့မရဘူးနိဗ္ဗာန်ဝေးမှန်ပါသဘောကျပြန်ကိုယ်သိကိုမှဩငါသိကိုနောက်ဆိုင်လေးရောလားငါဆိုင်လေးရောလားငါသိရဘယ်လိုများရှိပါလိမ့်မလို့တပ္ပံနေရာလုံးမှစစ်သေးခဲ့ဘူးဆိုတဲ့အိမ့်ပဲဒီနေ့ပေါ်သွားပါပါသဘောလားဗျာပေါ်ပါကဲတော့ရင်နောက်စီပရသိတဝိဇ္ဇာနာဇာနေယအတ္တနောစိတ်ကြပရိဇာနေယဆိုတဲ့တိုင်သူရောစိတ်ကိုကိုယ်အကဲခတ်ရတာအမှန်ကပ်ပါလေကွာကိုယ်စိတ်ကိုကိုယ်ကဲခတ်လို့ရှိရင်နိဗ္ဗာန်ရောက်ပါမှန်ပါသဘောကျအဲ့တော့ဘုရားရှင်သာနာမှာအရိယစိတ်ပေါ်ပါမပေါ်ပါဗာစိတ်တွေပေါ်ဘုရားရှင်ပေါ်ပါပေါ်နေတာပေါ်ဘုရားကအရေးမကြီးနဲ့အကဲကတ်တာမချော့နဲ့မှန်ပါပေါ်နေတာပေါ်ပါအကဲကတ်မချော့လို့ရှိရင်ပေါ်တဲ့ဓမ္မကအနိစ္စမှာတပါးဘာမှမပြောဘူးအကဲခတ်တဲ့ဓမ္မကလည်းသူကညာနဲ့ကဲခတ်တော့အနိစ္စမြင်ရတယ်ဆိုရင်အနိစ္စမြင်တဲ့မဉ္ဇဏ်မှာတပါးဘာမှမပြောဘူးဒီမဉ္ဇဏ်မှာတော့ဖြစ်တာပဲသဘောကျဒါပြန်ဒကာဓမ္မတို့အိမ်ရောက်နေတဲ့နေ့ဖြစ်ဖြစ်လမ်းမှာဖြစ်ဖြစ်အဲကိုယ်စိတ်ကိုကိုယ်ကဲခတ်တာပေါ့ကာရှိတဲ့ကောင်းပေါ်တဲ့စိတ်ကလေးကဒကာဓမ္မတို့သွားနေတဲ့စိတ်ကလေးကကောင်းပေါ်ရောက်ကြလားလို့ကဲခတ်ကြည့်တော့မဲတော့ဟောလမ်းတဲ့စိတ်ကလေးကလမ်းတဲ့နေရာမှာပဲအနိစ္စရောက်သွားတယ်မှန်ပါမသိလဲသိပါတယ်ဒါတော့သိတာကမက်ကသွားတယ်မှန်ပါတယ်အနိစ္စနဲ့မက်ကနဲ့နေတာမက်ကဟုတ်လားမှန်ပါသမုဒိယကသေတာမသေဘူးလားသေတာသမုဒိယသေတာဒီကဇာတိဇရာမရဏချုပ်တာကဒါကအနာဂတ်နိဗ္ဗာန်ကိုခေါ်တာမှန်ပါသစ္ဆုတ်ပါနိဗ္ဗာန်ဟောတော့မယ်ဆိုတော့အနိစ္စဘယ်နိစ္စမှာမလာတော့ဘူးဗျာဖြစ်တဲ့ဒီတိရသုတ္တနာလာကုန်မလာတော့ဘူးဗျာခန္ဓာလည်းပါမှဆရာမတွေ့တော့ဘူးတခုချုပ်ကုန်ချုပ်တာကိုဟုတ်ပါဘူးဟာဗျတခုချုပ်ကုန်ချုပ်လားဟုတ်ပါဘူးအဲ့တော့ဘာမှမလာတော့ဘူးဆိုတော့ဒီအန္တရာဏသောခန္ဓာကိုသုံးပါဆုံးပါဆုံးပါဆုံးပါတော့သူဆုံးမှာပါရှိရောမင်းမဲရောက်ပြန်ညာရှိရောအဲမဲရောက်ဒုက္ခသစ္စာပြောအဖြူနိရောဓသစ္စာပေါ်ပါ့။နိရောဓသစ္စာဆိုတော့ဒီကမက်ကတည်းက။ဒီကသမုဒိယတည်တာ။ဒီကသုတေမေတည်တဲ့အခါကျတော့ဖြစ်ပြန်ခန္ဓာမရှိတဲ့နိဗ္ဗာန်ရောက်။အခုမြင်နေရတာကခန္ဓာရှိတုန်းကကိုယ်ကိုယ်တိုင်မြင်ထားရတဲ့နိဗ္ဗာန်။ဒီဘက်ကခန္ဓာရှိတုန်းမြင်ရတဲ့နိဗ္ဗာန်။ဒါကသေမခံစားရတဲ့နိဗ္ဗာန်။သဘောကျ။ရှင်းကြ။ရှင်းပါ။သဘောပါ။ဟုတ်ကဲ့ဒီနေ့ဒီရင်တော့ပါဦး။အာ